Okay, ကျွန်တော်တို့ခုနကဒီ header လေးရပြီပေါ့နော် header လေးရပြီဆိုရင်နောက်တစ်ဆင့်อ่ะမလုပ်ရမှာလဲကျွန်တော်ဒီမှာဓာတ်ပုံရတာဒိတ်ပဲမရှိဘူးဗျာဒိတ်ပဲမရှိဆိုတော့ဒီနားမှာဘယ်သူမှဓာတ်ပုံမထည့်ဘူးအဲ့နားမှာဟုတ်ပြီနော်အဲ့နားမှာဘယ်သူမှဓာတ်ပုံမထည့်ဘူးကျွန်တော်ဒီနားမှာပါထည့်ကြလဲဆိုရင်ပါထည့်ကြတယ်လဲဆိုရင် icon ထည့်တယ်ကျွန်တော်အခု icon ထည့်နည်းပြောပြမယ်ဟုတ်ပြီနော် icon 3နည်းပြောပြမယ် icon 3နည်းပြောမှာဖြစ်တဲ့အတွက်ကျွန်တော်ဒီ project ကြီးကိုခဏပိတ်လိုက်မယ်ပြီးတော့ရင်အဲကျွန်တော်တို့ရဲ့လက်ရှိ test လုပ်တဲ့ project ကိုပြန်ဖွင့်မယ် test လုပ်တဲ့ project ကိုဖွင့်မယ်ပြီးတော့ရင် export start ပြန်ရမယ်ဒါကို reason ကိုရှင်းမယ်ပြီးတော့ export code ကိုတွားမယ okay จองยอมเลยอย่าไปเราดีจองยอมจี้โอဖြတ်လိုက်ကြပါဘောเนาะကျွန်တော်လက်ရှိจองยอมကိုမသုံးတော့ဘူးจองยอมကိုမသုံးတော့ဘူးဖြတ်လိုက်မယ်ဒါဆိုရင်ကြောင်းကြီးပြတ်ပြတ်သွားမယ်ဟုတ်ကျွန်တော်ဒီမှာပါသုံးပါလေခုနလို background က blank ဖြတ်မယ်နေရာတွေမှာကျွန်တော်ပါသုံးပါလေပြီးတော့ telephone တွေမှာအခု application တွေမှာများလားအဖြစ်ဘာသုံးနေရလဲဘာသုံးလဲဆိုတော့ကျွန်တော် Facebook မှာဆိုရင် home screen တော့ဘာလို့ဆိုကျွန်တော်ပါသုံးလဲဆိုတော့icon သုံးတယ် icon ကျွန်တော်အဲ့တော့ icon သုံးရမယ် icon ကပါကောင်းလဲ icon သုံးတော့ပါကောင်းလဲကျွန်တော်အယောင်ဒီမှာစိတ်ကြိုက်ပြောင်းရတယ်ခုနဓာတ်ပုံကပါဒီနားမှာဖြူဖက်ဖြူရတယ်ကျွန်တော်အဲ့ဒါကိုမကြိုက်ဘူးအနီအောင်ပြောင်းနေတယ်ဆို icon မှာချက်ချင်းအနီအောင်ပြောင်းလိုက်ရတယ်ခုနလိုပုံလည်းရှိတယ်ဟုတ်ကဲ့ခုနလိုပုံမှာ icon သုံးလိုက်မယ်ဆိုရင်အယောင်အနီအောင်အဝိုင်းအောင်ဆက်အောင်ပြောင်းကိုကြိုက်တဲ့အယောင်ကိုသုံးလို့ရတယ် color ကြိုက်တဲ့ color ထည့်လို့ရတယ်အယောင်သုံးလို့ရတယ်ပြီးတော့ size change လုပ်ရတယ်ပြီးတော့ background ကတခါလေး remove ဖြစ်ပြီးသား icon ကပါကောင်းလဲသူက sa file လိုမျိုးပဲတက်ရိုးရိုးတန်းတန်းစာလိုမျိုးပဲအလုပ်လုပ်ပေးတာဆိုတော့site ကလည်းအကြီးအကျယ်ချဲ့လို့ရတယ်တခါတည်းပဲ width height တွေပေးစရာမလိုတော့အဲ့ ratio မညီမှာပါညာလည်းပူစရာမလိုပြီးတော့ color ပြောင်းလို့ရတယ်နောက်တစ်ခုက site ပြောင်းလို့ရတယ် color ပြောင်းလို့ရတယ်နောက်တစ်ခုက background ကတခါတည်း transparent ဖြစ်ပြီးသားဟုတ်ပြီနော်အဲ့တော့ကျွန်တော် icon သုံးမယ် icon ကဘာသုံးပါလဲ icon ကဘာ icon သုံးပါလဲဆိုကျွန်တော်တို့ရဲ့ expo init လောက်လိုက်ပြီးကြတဲ့ကဒီကောင်ကို expo project လောက်ထားပြီးကြတဲ့က icon အတွက် dependency တွေကပါပြီးသား icon အတွက် dependency တွေကဒီ node module ထဲမှာပါပြီးသားဟုတ်ပြီနော် node module ထဲမှာပါပြီးသားအဲ့ဒါကိုခေါ်သုံးရမှာဟုတ်ပြီအဲ့ဒါနာမည်တွေကဘယ်လိုခေါ်လဲပါလဲသိဖို့ကျွန်တော်တို့ internet ကိုသွားမယ်ဘာလို့ရေးမလဲဆို expo icon လို့ရေးမယ် expo icon expo icon လို့ရေးလိုက်တာ ਨੇ ဒီဟာလေးကြည့်ပါ document.expo.io ရှိတယ်နောက်တစ်ခုကရတော့ icons.expo.fi for your information ပေါ့เนาะဒီဟာရှိတယ်ကျွန်တော်ဒီထဲဝင်မယ် expo vector icon ဒါရွေးမယ်โอเคဒီမှာခင်ဗျားတို့လိုချင်တဲ့ icon တွေအများကြီးပဲထွက်လာလိမ့်မယ်အများကြီးပဲထွက်လာလိမ့်မယ်ဟုတ်ပြီเนาะ icon တွေအများကြီးပဲရှိတယ်အဲ့ထဲမှာကျွန်တော်ဘာ icon လိုချင်လဲခုနလိုချင်တာကျွန်တော် user ဖြစ်တဲ့အတွက်ကျွန်တော် user လို့ရေးလိုက်မယ် nice user တွေထွက်လာပြီ userအမှအများကြီးရှိတယ် user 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 ဒီဘက်ကဟာတွေအကုန်လုံး user နဲ့ဆိုင်တဲ့ဟာတွေကြီးပဲဟုတ်ပြီနော် user နဲ့ဆိုင်တဲ့ဟာတွေကြီးပဲ okay ကျွန်တော်လိုချင်တာဒါယူမလားဒါယူမလားကိုကြက်တက်ကိုယူရတယ်ဒါသုံးမလားဒါသုံးမလားကြက်တက်သုံးလိုက်ရတယ်အခုကျွန်တော်ဒါသုံးမယ်ဒီကောင်လေးကိုသုံးချင်တယ်ကိုသုံးချင်တယ်ကိုလိုချင်တဲ့ icon ရောက်ပြီဆိုတစ်ချက်နှိပ်လိုက်နှိပ်လိုက်ရင်သူကဘလိုကုတ်ရေးရမလဲဆိုပြီးလာပြပစ်လိုက်မယ် gm ကုတ်ကနှစ်ကြောင်းဒီတစ်ကြောင်းရင်ဒီတစ်ကြောင်းရင်အပေါ်ကတစ်ကြောင်းကိုကြည့်လိုက်အောင် import font or sans font so ဒါကပါလေ single quote expo/vector icon ဒီကောင်ရဲ့အထည်ပြပါလဲဆိုတော့ expo vector icon ဆိုတဲ့အထည်က font all sans ကို input လုပ်ပါတယ်သူရဲ့အထည်ပြဒါနဲ့တူတူပဲကျွန်တော် input လုပ်မယ်ပေါ့နော် input လုပ်မယ်ဒီရင်တော့ကကျွန်တော် react ထဲကနေ react ကို input လုပ်တယ် react native ထဲကနေ image view text တိုင်းရှိကို input လုပ်တယ်အခုဒီမှာကျွန်တော်တစ်ခု input လုပ်ရအောင်ပါဘာလဲဆိုတော့expo vector icon เนี่ย font all sans ဆိုတဲ့ component ကို input လုပ်ရတော့မယ်အဲ့ဒီပဲဟုတ်ပြီနော်ကျွန်တော်ဒါလေးကို copy ခုလိုက်မယ် copy ပြီးဆိုရင် import ဆိုဘယ်ထဲမှာသွားထည့်ရမလဲဒီကောင်ဒီရောက်မှာဒါထည့်ပြလိုက်ပေါ့ဟုတ်ပြီနော်အဲ့တော့ expo vector icon ဆိုတာဘယ်မှာရှိရလဲ expo vector icon ဒီကောင်ကြီးကဘယ်ရရတာလဲကျွန်တော်ဒီ node module မှာရှိတယ် node module ကိုဖွင့်ကြည့်လိုက် add expo vector icon ဆိုပြီးတွေ့လိုက်မယ် add expo ပေါ့နော် add expo လေးကဒီမှာ add expo ရှိရဲ့
vector icon တွေ့လိမ့်မယ်ဒီမှာ vector icon ဒီထဲမှာမှာ found all sum ပါညာအများကြီးရှိလိမ့်မယ်အော်ဒီမှာ found all sum ဒီကောင် DGS screen တွင်ထားတယ်ပေါ့ရမလားဟုတ်ပြီနော်အဲ့တော့ solo data ကဒါဆိုသိပြီနော်ဒီ import ရဲ့အဓိပ္ပာယ်က react native ဆိုတဲ့ထည့်ကနေဒီ component တွေကိုတွင်မယ် react ထည့်ကနေ react ကိုတွင်မယ်ဒီမှာလည်းဒီလိုပဲ vector icon တွေကပါပြီးသားဒီထဲမှာ node module တွေမှာပါပြီးသားအဲ့တော့သူထည့်ရမှာ found all sum ဆိုတဲ့ component ကိုတွင်မယ်ပေါ့နော်အဲ့ဒီပဲအဲ့လိုရှိတယ်ဟုတ်ပြီဘာဖြစ်လို့ power sound တင်းတာလဲတခြားဟာတင်းလို့မရဘူးလို့ဆိုတော့ဒီမှာကြည့်လိုက်ပါသူကဒီဓာတ်ပုံလေးကိုဒီ icon လေးကို support ပေးတာ power sound support ပေးတာဒီဓာတ်ပုံလေးကို support ပေးတာဒီ icon လေးကို support ပေးတာ power sound support ပေးတာနောက်တစ်ခုရှိသေးတယ်ဒီမှာဆို hospital user တဲ့ဈေးရုံနဲ့လူနဲ့ပါတဲ့ပုံလေးပေါ့ဒါလေးဆိုရင် power sound မဟုတ်တော့ power sound 5ကနေ support ပေးတာသူ့ကိုထည့်ချင်တယ်ဆိုကျွန်တော်ကဘာလုပ်ရလဲဆိုတော့ဒီမှာ export vector icon တွေကနေပဲ power sound 5ကိုတွင်းရတယ်ပေါ့ဟုတ်ပြီလား okay နောက်တစ်ခုရှိသေးတယ်အပေါ်နောက်မှာ end design လာမသိဘူး end design user ဒီပုံစံလေးဒီပုံစံလေးကိုလိုချင်တယ်ဆို export vector icon နဲ့ end design ကိုတွင်ရတယ်ပြီးတော့ရင်သူကဒီလိုထည့်ရတယ်ဟုတ်ပြီတော့ဒါက import လုပ်တဲ့အပိုင်းပေါ့ဟုတ်ပြီဟုတ်ပြီအဲ့တော့အရုပ်က found sound နဲ့ဒီ user ကိုလည်းတွင်ချင်တယ် found sound နဲ့ကွာဒီ y လေးလည်းတွင်ချင်တယ် dy လေးလည်းတွင်ချင်တယ်အဲ့ဆိုငါတို့ကဒီစာနှစ်ကြောင်းရမလား dy တွင်ဖို့အတွက်ဒီပုံစံလေးတော့မို့အတွက် file sam ဒီ ਆ လေးကို copy ကူးပြီးထည့်မယ်ပြီးတော့နောက်တစ်ခုအတွက်ဆိုရင်ဒီနောက်ဒီကောင်လေးအတွက်ဆိုရင်လည်းဒါလေးကို copy ကူးပြီးထည့်မယ်ဆိုတော့ तू က export vector icon နဲ့ညမှာ file sam ကိုဒါလေးဟိုကောင်လေး file sam ဆိုတဲ့ component ကိုတွင်တာပဲဒီကောင်လေး file sam component ကိုတွင်တာပဲအဲ့လိုမျိုးအတူတူဆိုနှစ်ခေါက်ရေးရမှာတော့တစ်ခေါက်ပဲရေးအောင်မယ်ဟုတ်ပြီနော်ဒီကိုစိတ်ထဲမှာဒီတစ်ခုရေးလိုက်ရပြီဒီ file sam ဆိုတဲ့ကောင်ကိုတွင်လိုက်ရပြီဒါဆို file sam နဲ့တက်ဆိုင်တဲ့ icon တွေအကုန်လုံးတွင်လို့ရပြီပေါ့ရမလား filter လုပ်လို့ရတယ်ဒီမှာ file sam လုပ်လိုက်တာနဲ့found sound နဲ့ဆိုင်တဲ့ဟာတွေအကုန်သုံးလို့ရပြီ user မှမဟုတ်ဘူးပေါ့လေနော် user မှမဟုတ်ဘူးကျန်တဲ့ class ဒီ fan ကလိုချင်လားရတယ် found sound ထပ်သွင်းစရာမလိုဘူးဒီလို input တစ်ချောင်းထပ်ရေးစရာမလိုတော့ဘူးပေါ့ဘာမှတော့လည်းမခက်ပါဘူးတခြားအသုံးချင်လဲဆိုလဲဒီတိုင်းမှာ input သွားရေးလိုက်ရမယ်လေနော်ဒါပေမဲ့နှစ်ခုတွေသုံးခုတွေထပ်နေမှာဆိုလို့ဒီ class ဆိုတဲ့ကောင် found sound တွင်းထားတယ်ခုန user လည်း found sound သုံးတယ်အဲ့တော့ found sound ကိုနှစ်ခေါက်သွင်းရမှာလားဆိုနှစ်ခေါက်သွင်းစရာမလိုလို့ဒီတစ်ခေါက်သွင်းထားလိုက်ရပြီ okay ရပြီဆိုကျွန်တော် user ကိုထပ်သွားမယ် user ကိုထပ်သွားမယ် user တွေကကျွန်တော်ဘယ်ကောင်သုံးမလဲဆိုရင်ကျွန်တော်ဒီဒါကိုတုံးမယ်ဒီအောင်တုံးမယ်ကျွန်တော်ဒီသူကနှစ်ချောင်းရေးရမှာဒီ import ပြီးသွားပြီဆိုအောက်ကဟာဒီမှာအောက်မှာ render တဲ့ဒီ component ကိုကျွန်တော် render လုပ်မှာပေါ့ရှင်းပါတယ် render လုပ်မှာဆိုတော့ဒါလေး copy ကူမယ် render ဆိုတော့ဘယ်ထည့်သွားထည့်ရမလဲပုံစံလေးကိုကြည့်လိုက်ပါတောင်ခွင်းရအဖွင့်ရတောင်ခွင်းရပိတ်ရဘာနဲ့တူလဲဓာတ်ပုံထည့်တဲ့ပုံစံနဲ့တူတူပဲ okay နော်ဟုတ်ပြီအဲ့တော့ကျွန်တော်ဒါလေးသွားကူးလိုက်အောင်မယ်ဘယ်ထက်မှလာထည့်မလဲ render ဖြစ်တဲ့အတွက်ဒီ view နှစ်ခုကြားထဲမှာလာထည့်ပြီးတော့ save လိုက်မယ်ကျွန်တော်ရဲ့ဒီအောင်တက်ကြည့်မယ်ဘာလို့ဘာမှပုံမလာတာလဲဘာလို့ဘာမှပုံမလာတာလဲ found sound တွင်းထားတယ် found sound ထည့်ထားတယ်ကျွန်တော် site က24ဖြစ်အော်ပေါ်ပြီ okay နည်းနည်းကြာနေ render လုပ်တယ်ဒီမှာအလဲကောင်မှာပေါ်လိုက်ပါတော့ site ကိုကြည့်လို့ရတယ်ဒီမှာ site က24ကျွန်တော်40ထားခြင်းနဲ့ရတာ okay ဒီကောင်ကအယောင်ပြောင်းခြင်းနဲ့ရတယ် hash ပြောင်းလိုက်ပြီ okay ရမလားအယောင်ပြောင်းလို့ရတယ် site လည်းပြောင်းလို့ရတယ်ဒါခုနဟာနဲ့ဆိုအရန် live ဖတ်တယ်ပေါ့နော်ခုန design နဲ့ဆိုကျွန်တော်ဒါအဲ့ဖက်သွားရင်အဲ့ဒါတုံးမယ်ဒီကောင်တုံးမယ်ဒါဆို icon ထည့်တာရပြီလားကျွန်တော်နောက်ထပ် icon တစ်ခုထည့်ပြမယ်တစ်ချက်ကြည့်ထားပါကျွန်တော် user မထည့်တော့ခုတစ်ခါဆိုကျွန်တော်ပါထည့်မယ်လဲဆိုရင်login ဝင်တဲ့ခလုတ်လေးတစ်ချက်ထည့်ကြည့်မယ်ပေါ့နော် login နဲ့မပါလားဟောကျွန်တော်ဒီမှာ found sound ကိုအမှန်ကြီးချစ်ပြတာဒါဖြုတ်လိုက်အောင်နော် login ဝင်တဲ့ခလုတ်အော်ဒီမှာ login ဟုတ်ဒီ login ဝင်တဲ့ခလုတ်လေးတုံးခြင်းနဲ့တရားလေးတုံးခြင်းနဲ့ဆိုဒီမှာ तू ကဘယ်ကလာလဲ antype ကနေလာခဲ့ရ antype ကနေလာတဲ့ export vector iconExport vector icon ရဲ့ end type ကို import လုပ်ရမယ်ဒါလေးကို copy ကူးမယ်ကူးပြီးသွားရင်ဒီပေါ်တော့မှလာထည့်မယ်ဟုတ်ပြီဒီဟာမှာပါပဲနဲ့သွားရင်ရလာတော့မရအောင်ပြီနော်ဒါခုန found sound ထည့်ထားတယ်ကွာဒီခု end type ကိုလာသုံးလို့ရလာဆိုကျွန်တော်ရေးကြည့်မယ် save လိုက်မယ် end type မပေါ့နော် end type ကို import မလုပ်ဘဲနဲ့ end type ကိုလာသုံးထားတယ်ရလာဒီမှာလာကြည့်ပါ error လာတက်ပါလိမ့်မယ် and ဒီနဲ့ config variable end type ကို end type မတွေ့ဘူးလေ okay နော်အဲ့တော့ end type ကိုထည့်ရမယ် end type ကဒီမှာရပြီနော် save လိုက်မယ် okay ဒီမှာနှစ်ခုပေါ်လာပြီပေါ့ဒါဆိုဒါ login ဝင်တဲ့ cloud လေးဒါ user cloud လေး okay နော်ဒါ login ဝင်တဲ့ design လေးမဆိုးပါဘူး mic ပါတယ် site ပြောင်းလို့ရတယ် site ကိုခင်ဗျားဘယ်လောက်ထားခြင်းလဲ44 okay အကြီးဖြစ်သွားပြီအရာမိုက်ဒီနှစ်ခုကဒါအလယ်ကောင်တည့်တယ်နော်ဘာလို့လဲဆိုဒီဘက်ကများတယ်ဒီဘက်ကများတယ်မတည့်ဘူးထင်ပါဆိုဒီဘက်ကအဆုံးနဲ့ဒီဘက်ကအဆုံးနဲ့ quality ပဲအရာပြောင်းလို့ရတယ်အလောင်း red လို့ပြောင်းလို့ရတယ် okay ပြီးတော့သူကကြားထဲမှာဒီကောင် background ကိုကြည့်လိုက်အဖြူရောင်မရှိနေတာတွေ့လားကျွန်တော် background color ကိုကျွန်တော်ဒါကိုအစိမ်းလို့ပြောင်းကြည့်လိုက်မယ် GRE and green ဆိုလိုတာကဗျာဒ
ဒီကော transparent ဖြစ်တယ်ဆိုတာပြကြင်တာတွေ့လားဒီသူ့အတွင်းထဲမှာဖြူမနေဘူးသူ့အတွင်းထဲမှာဖြူမနေဘူးသူကအောက်က background စိတ်မဲ့ဆိုဒီကောင်တွေကပါ light စိတ်သွားတာ okay တော့အဲ့တော့အရင်ပါရယ်ဒါသုံးမယ်နောက်တစ်ခုက file sun တစ်ခုကျွန်တော်ထပ်ထည့်ပြအောင်မယ် file sun ကို login မှာ file sun ဟာထည့်ပြမယ်ပေါ့နော်အော်မရှိဘူး login မှာ file sun မရှိ okay အဲ့ဆိုပါရှိလဲ home ရှိလား home and design okay ဒီမှာ home ရှိရ file sun ဟုတ်မယ်ตัว found sun อ่ะบาบลุแท้ๆปะเลยตัวนี้มา found sun ฉิบีตาเลยเจอดิดิจองอู้แท้ไม่กู้ดอกดาวไม่กู้ดอกดิออกก็ดิจองเลยไปแท้กู้ยอมมั้ยโอเคเนาะโอเคโอเคได้ยายป่ะดิมา found sun ขึ้นได้ดิดิมา found sun แท้ไป input แท้ลงเสียไม่รู้ดิมาแท้ไปตาโอเคเนาะ home นี่แท้ไล่ได้แล้วยောက်ไปดาวโดดา icon นี่แท้ไปโอเคอะตัวจ๋าเจอเราโหแบบ project ก็เปลี่ยนตัวยามบาต้องมั้ยล่ะเจอดิ found sun ดูต่อเอาต้องมั้ยเราลองละเสร็จopen folder general project folder select folder is for ပြန်စဒီ open นี่มาตาจาเนี่ยคุณน่ะสแกน QR code เนี่ยဒီမှာလာပြီးတော့ scan ဖတ်လိုက်ဟုတ်ပြီเนาะဖြစ်တယ်ဒီ reason တွေတော့တစ်ခေါက်ရှင်းมาရမှာဒီဘက်က reason ကိုတစ်ခေါက်ရှင်းပြီးတော့มาဒီမှာ scan လာဖတ်လိုက် machine အဲ့တော့ပဲလဲနေမှာโอเคဒီမှာရပြီပေါ့เนาะကြာကျွန်တော် project ရပြီကျွန်တော်ဒီหน้าမှာ user လေးလာထည့်မယ်အဲ့တော့ဘာလုပ်ရမလဲအရင်ဆုံးကျွန်တော်ဓာတ်ပုံရောအရင်ဖြတ်ပေါ့ဓာတ်ပုံအရင်ဖြတ်မယ် image ကိုအရင်ဖြတ် image ကိုဖြတ်ပလိုက်ပြီကျွန်တော် image ကိုဖြတ်လိုက်ပြီး save လိုက်မယ်ဆိုဒီကောင်အလဲရောဘာလို့မပြောက်သေးရလဲပြောက်သွားပြီเนาะโอเคပြောက်သွားပြီဘာဖြစ်လို့ဒီကောင်ညာဘက်ကတ်သွားလဲဒီ header ရဲ့အတွင်းထဲမှာ view ရှိရဲ့ဒီမှာ text ရဲ့နှစ်ခုရှိရဲ့ပြီးသွားရင်ဒီ header ကြီးကို justify content ကို space between ပေးထားတဲ့အတွက်ဒီဘာမှမရှိတဲ့ view ရဲ့ text ရဲ့နှစ်ခုကြားထဲမှာ space ဖြစ်သွားအောင်ဘာမှမရှိတဲ့ view ကဒီဘက်မှာသူနယ်ကြားထဲမှာနှစ်ခုကြားထဲမှာ space ဖြစ်သွားတဲ့အတွက်ဒီကောင်ကညာဘက်ကိုကတ်သွားဒီကောင်ဘယ်ဘက်မှာဟုတ်ပြီဒီကောင်ကဘယ်ဘက်ကိုကတ်ချင်လဲရလားရတယ်ကိစ္စမရှိဘူးဒီဘက်မှာဒီ view ကိုကတ်လုပ်ပြီးတော့ဒီအောက်မှာလာထည့်ပေးလိုက်ဒါဆိုဒီကောင်ဒီဘက်ကဖေးကြီးစပေးဘာမှမပါတဲ့ view ကဒီဘက်လာရောက်သွားလိမ့်မယ်โอเคเนาะဒါဥပမာပြောပြတာဒါလိုပဲထားမယ်ပြီးတော့ကျွန်တော် icon ထည့်မယ်ပေါ့เนาะ icon ကိုဘာ icon ထည့်မလဲခုန user ဆိုတဲ့ icon တော့ထည့်မယ်အဲ့ icon လေးကိုကြိုက်တယ် user user file sum ကိုပဲရွေးလိုက်မယ်ပေါ့เนาะ user မှာ circle ပို့လာမသိပါဘူးခေတ္တဒီအောက်ကဟာလေးရွေးမယ်ဒါလေးထည့်မယ်ဒါလေး copy ကူးမယ် copy ကူးပြီးတော့ရင်ကဲဒီမှာ import လာလို့ပဲ import လုပ်ပြီးသွားတော့မှနောက်တစ်ဆင့်ကဒါလေးကို copy ကူးပြီးတော့ဒီအောက်မှာလာထည့်ပြီး save လိုက်မယ်တော့ကြည့်မယ်ကျွန်တော်အချိန်နေဘယ်လိုရှိလဲတော့နည်းနည်းလေးကြာနေပါဖြစ်နေရတယ်မသိဘူး okay ဒီမှာရပြီ user လေးပေါ်လိုက်ပါတော့ site ကဒါအသေးနေ site က24ရက်တိတ်မကြိုက်ဘူး24မကြိုက်တဲ့အတွက်ကျွန်တော်30လောက်ထားကြည့်လိုက်မယ်ပေါ့နော်30ကများပါတယ်39ဖြစ်နေတာပေါ့30ဒီလောက်ဆိုမဆိုးဘူးပေါ့နော်ကျွန်တော်အောက်က padding ရဲ့ဓာတ်အများနေ padding ကိုနည်းနည်းလျှော့မယ် padding ကဓာတ်အများနေ padding ကိုတန်းထားလိုက်မယ်အဲဒါဆိုမဆိုးကြည့်ပြောချင်ပြောဖြစ်သွားပြီပေါ့နော်ကျွန်တော်ဒီ found ရဲ့ project 101ရဲ့ found site ကိုနည်းနည်းလေးတင်ကြည့်အောင်စက်ဖောင်းလောက်ထားကြည့်မယ်ဒါသေးလို့နေ okay ဒါလောက်ဆိုရအရင်ပြောင်းမယ်ဒီကောင်က login မဝင်ရသေးတဲ့အချိန် login မဝင်ရသေးတဲ့အချိန်ပေါ်လက်ရှိဆို login မဝင်ရသေးတဲ့အချိန်မှာဆိုဒီလိုအမဲအောင်ထပ်ဆိုင်ကျွန်တော်ကလို့အလုံးမလုံးတဲ့အရာမျိုးဖြစ်တဲ့အတွက် gray လိုမျိုးထားပေးလိုက်မယ်ဒါဆိုဒါ gray ပေါ့ login ပုံမျိုးခလုတ်လေးဒါမျိုး user ပုံစံလေး okay ဒါဆိုရင်ဒီထိရပြီเนาะဒါကပါလဲဆိုတော့အဲ icon တုံးပြီးတော့ကျွန်တော်ရဲ့ project header တိဆောက်လိုက်တာဒီထိပ်ပိုင်းကကျွန်တော်ပြီးသွားပြီပြီးသွားပြီဆိုမှအကုန်လုံးမပြီးသေးဘူးဒီအားလေးကခလုတ်ပြောင်းဖန်တီးအောင်မဟုတ်เนาะတော့ဒါခလုတ်မဟုတ်သေးဘူး for sure ပဲရှိတယ် okay เนาะဟုတ်ပြီအဲဆိုဒီခံကဒါဒီလောက်ပဲ